ဆရာဇဝနာရေးသားထားတယ်။ဇဝနာပုံမြင်စာအုပ်ထဲမှာရွှေရုံနဲ့ရွှေကြောင်ဆိုတဲ့ပုံမြင်ကိုဖတ်ပြပေးသွားမှာဖြစ်ပါလေရှင်။ရှင်ရှင်တော့ကကောက်ရိုးပုံဆိုတဲ့ရွာလေးတရွာမှာရုံလေးမယားနှစ်ယောက်ရှိကြရောကွ။သူတို့နာမည်ကကိုဖိုးရုံနဲ့နတ်ငွေရုံနဲ့သူတို့မှာသားကလေးတယောက်ရှိတယ်။သူ့နာမည်ကတော့မောင်ရွှေရုံနဲ့ဟုတ်ဖိုးတောက်ကြဆိုတော့လူကြီးကပုံပြော၍ကြားရ။နားထောင်နေသောချက်စုခေါ်သောတငယ်ကလေးကဟင်းသူတို့နာမည်တွေကလည်းအားလုံးရုံကြီးပါပဲလား။တခြားနာမည်မရှိဘူးလား။ဟုတ်မေးလေ၏။သူတို့လည်းအင်္ဂလိပ်တွေလိုပေါ့ကွယ်အင်္ဂလိပ်တွေဟာအဖေကမစ္စတာဘရောင်ဆိုရင်အမေကမစ္စတာဘရောင်တာကမစ္စတာဘရောင်လို့ခေါ်တယ်လို့ပေါ့ဒါဖြင့်သူတို့ဘိုးဆန္ဒပေါ့ဦးလေးရေဒီရောက်တာအမိတာဖရာဘီးလက်ပြန်လို့ထင်နေအေးသူတို့ကသင်းမောရုံအဖြူမျိုးကိုကဘိုးဆန္ဒပေါ့ဘိုးဆန္ဒလို့သူတို့ကဒင်နာပါတီတွေပါလောက်တာပေါ့ဘယ်တော့ကလောက်တလဲမလောက်ရသေးဘူးလေနှုတ်ဦးလေးပြောတော့သူတို့ကဒင်နာပါတီလောက်တယ်ဆိုအေးဟုတ်တယ်အခုမလောက်ရသေးဘူးတော်တော်ကြာလောက်မှာပေါ့ဦးလေးပြောတာအဲ့ဒီလောက်တာကမှမရောက်သေးပဲရောက်တော့လောက်တာတွေ့ရမှာပေါ့နားထောင်ပါအောင်အဲ့ဒါနဲ့ကိုဘိုးယုံနဲ့မက်ငွေယုံတို့ကဒီနေ့ညဒင်နာပါတီလောက်ရအောင်ဧည့်သည်တွေကိုလည်းဖိတ်မယ်ဆိုပြီးတော့သူတို့သားကလေးရွှေရုံကိုငားများခိုင်းလိုက်ရောကွရုံတွေဟာငားစားသလားဦးလေးရဲ့သူတို့တက်တက်လို့စားတယ်မဟုတ်လားရုံတွေဟာတက်တက်လို့စားတာကွရုံတွေကတက်တက်လို့စားတဲ့ဇီဝနာကြီးခိုင်းနဲ့ဝင်ကြတယ်ကိုဘိုးရုံတော့ကတော့ဗိလက်ပြန်ရုံဆိုတော့စားတာပဲမပိကျော်ကစားသလားစားတာပဲမဟင်္ဂါကစားသလားစားတာပဲဒါဖြင့်ဒီယုံတွေဟာဘိုးချမောင်တွေပေါ်ဦးလေးရဲ့အေးသူတို့ဘိလက်ကပြန်ကလေးကဇက်ပြက်နေကြပြီဒါနဲ့ရွှေယုံကလေးကငားမြသွားရောလားရွှေယုံကလေးလည်းကဲနာသွားပြီးငားပြရမယ်ဆိုတော့တိတ်ဝဲတာသွားတာပေါ့ကွယ်အဲ့ဒါနဲ့ကျွေယုံကလေးလဲရုပ်စီဖို့တခုနဲ့တီကောင်တွေထက်ငားထဲ့ဖို့လွယ်အိတ်ကိုပခုံးမှချိတ်မြမားတံကိုထမ်းပြီးတော့လေကလေးတချွန်ချွန်နဲ့မအပေါ်ဝဲဘိုကေမပါလို့လားဆိုတဲ့တချင်းလေးစိုးပြီးငားမြရအောင်ထွက်သွားတာပေါ့ကွယ်မအပေါ်ဝဲဘိုကေမပါလို့လားဆိုတဲ့တချင်းကိုဖုံးကြီးတွေမှစိုးရတယ်မဟုတ်လားဦးလေးရဲ့ဖုံးကြီးတွေကမူပိုင်းမမလုတ်သေးပဲရွှေရုံကလေးလည်းစိုးနိုင်တာပေါ့လာမယ်လာမယ်မက်ကြီးရဲ့တခြင်းကိုမစိုးဘူးလားဒီတခြင်းကရိုးနေပြီကွာပြီးတော့ဒီတခြင်းမှမရပဲဘိုးဘိုးအောင်တခြင်းရောမစိုးဘူးလားနားထောင်ပါအောင်ကွယ်ဦးပြောမဲ့ပုံသာမေ့သွားပါအောင်မယ်အဲ့ဒါနဲ့ရွှေရုံကလေးကန်းနာကိုရောက်တော့ကန်းနာမှာငားမြနေတဲ့ရွှေကြားကိုတွေ့ရောရွှေကြောင်ကိုမြင်တော့ရွှေယုံကလေးကတိတ်ကြောက်သွားတာပေါ့။ဘာပြုလို့ကြောက်တာလဲ။ရွှေကြောင်ကလူဆိုးကြီးကွ။ဝရမ်းပြေးနေတဲ့လူဆိုးကြီး။ဘာပြုလို့ဝရမ်းပြေးနေတာလဲ။အရင်လာတော့ကကိုဖိုးစိတ်ရဲ့သားကလေးဘဲဘဲနဲ့ဦးနွားရဲ့သမီးနတ်ဘော်အဲတို့ကိုကိုက်ပြီးထွက်ပြေးနေလို့အစိုးရကရွှေကြောင်ကိုဖမ်းပေးနိုင်တယ်လို့သူငွေ50ကျပ်ပေးမယ်ဆိုပြီးဝရမ်းထုတ်ထားလို့ဝရမ်းပြေးနေတာပေါ့ဒါဖြင့်ရွှေယုံကလေးကိုလည်းကြိုက်စားတော့မှာပေါ့အေးရွှေယုံကလေးလည်းကြိုက်စားခံရမှာကြောက်ပြီးထွက်ပြေးလို့လည်းမဖြစ်တာနဲ့ရွှေကြောင်ကိုချော့မှာပဲဆိုပြီးတော့ Good morning ကိုကြာကြီးလို့စပြီးနှုတ်ဆက်တာပေါ့အင်္ဂလိပ်လိုနှုတ်ဆက်သလားဦးလေးရဲ့နှုတ်သူတို့ဘီလက်ကပြန်လာတာပဲအင်္ဂလိပ်လိုတက်တာပေါ့တလန်မာလီကုန်းလိုနှုတ်မဆက်ဘူးလားတလားစကားမှမတက်ပဲအင်္ဂလိပ်လိုပဲပြောတာပေါ့အဲ့ဒီလိုပြောလိုက်တော့ရွေကြမျက်မှောင်ကြီးကောက်ပြီးကြည့်နေပြီးတော့ဟဲ့ကောင်ကလေး
你阿哥那地那道拉么老呢？你阿哥表哪啦？路把我了，嘿了，谁拿来的？谁用力啊？不比叫哪比的？今朝刚刚某某闹事大把国家耶，你罗闹事大么家嘞？你阿拉奶奶开嘛国家一看伢了，这边闹事来的嘛？谁家的婆家的？哈哈，你一没点自个等你爸的啦？大妹妹，我阿妈嘛拉比我们伢呢，开会会做伢子了，忙落来哟乖，你罗忙落来的，谁用个哩嘞？这车里呀，我太多呀了，宝贵。那呢，就因为要多的你呀个，就将俺家的你呀啦，你呀么高没？俺瑞绵绵么西罗，就因为啊，俺的家妈咪呀呗，买比你啦宝。就家罗，俺瑞家罗，一来表来呢骗你啦呗。二里路就因为买比你罗，俺来说的，都等眼前的呀。你别抓要拉皮，都那我要拉吧哟。那来个，都等眼睛睡哟，买你拉面咯。爱睡够睡哟，他就落买你拉嘞。你们干部拉咯没事咯，你落干嘛的鬼？真你你落吧咯，睡哟个，天比飘来的鬼。你咯，那来个，没伢吧那鬼，你还没有不听呢。这里帮药个撇来人，泄露泡沫他呢？说说是是，人家先出来露表了呢。就用个，没好包的眼睛啊！这个你多爱嘛？现在把的追不露，俺伢也安拉啦。俺的刚妈咪伢了，买你了吧？露偏比表了嘛？我来个，比你阿妈俺妈咪是呗？看露白伢么来过？好笑多吧啦露！在背来的，提到学员个，姑娘嘛，国家一俺家里的乖，都啊特别的文章嘞，都阿那嘛，俺们家也无所比，馒头来的乖，一路表表来的呢，我来干呗。那天没有俺爷啊，俺老伯们，都比着，都为了来帮忙呢。这里在高安机构高某某出差疲劳，第二个在面拖车的，我多要贵。我来个，伊们在人偶高内贵，走路他妈人偶前边呢。一然呢，第二要多，谁家俺家里的女儿个俺瑞个，谁有俺家里的女儿也啊，毛不拉薄。一里头嘛，谁有个厉害？俺有的干比的干，俺们家去盘路下吧哟，乖。谁家妈罗，这干妈咪伢罗呗，心里边。谁用个，没拿罗呗，骗你啦不？但呢，都俺们家这个有呗，谁用俺那大比罗？没，俺那要大比伢子，比你阿妈俺伢没，大比，你偷来着？谁用个你也叫啥呢？想比伢点哟。大妹妹，我来个，爷爷个那边，走路漂亮是搞家了呢。谁家哦，叫车来我们这边，爷爷我给车了的，不可能手机的酷酷。谁家耶，我们家在吗？在北来打包，不能手机个，再来你打包。谁家没地呗？哎呀妈，我记得搞那片，下北路，万达阿呀，我们家两个。逗逼摔来的，俺们家这马巴拉的，不不那手机啊，谁家也没拿过，谁那别的，谁来没的包？谁家嘞？那看我背背谁没的对，再来两来多逼，这明年老子拼命啊呗，没多少包。那这多个里家嘛，谁家那边寄来的？都说说个潘老家他的哪里有吧？谁用个右臂脱皮了呢？都爱哟，学用哟，我对呀了不？哎呀呢，学家嘞，都俺们家两个别吃他个呗。学用那，一定别比来多了不？学用你啊，早早出去喽，阿伟子要你的没？学用啊，吃来塞呗。学家吃来接了，
水用个那个美丽的包。提到水家个，哈哈，你别了那么啦，你俺俺的娃就在追，你俺的娃，俺阿公别有没说不着，都有来把要归。提到水用个那个，顾家爷，今朝罗天呀，天哪把的那么罗吧，俺的有别别吧，顾家爷呢？今朝罗天哪把的有拉比沙来吧，罗说不明，水家。我背我背，我喊我阿娃啥嘛不？你有背背，我来啥？奶奶啥呀嘛不？说不着。你哦，你阿有下了对？你哦，我南昌的来不没？说不着，南昌说来的陪你到，可来有鬼？陪你到说来巴来屋里，陪你到说来南昌说的要可来南美鬼，陪你到嘞。学家我们呢叫比那我拿下来包。一旦呢来查我们学家也学用也才来拿下比。凭你大哥这个来查说了给下来包。学家个学用的阿有下他咯。我打阿呀呢就表示来查我们来拿有没搞的哦。凭你大爷阿没有啊说他比咯。在那巴亚呢老比那拉波凭你大哥嘞那要说呀喽没来没来骗你呀的天妈妈学家都阿弥陀吧这就老比少来那的对连巧刚刚没听来没借出来那我来来没骗你拉波学家在于我打你拉的鬼凭你大爷阿弥陀说呀的在于亚洲是你拉的天呢咋呢悠悠说他有阿米亚的人这阿上比说来的。凭你家嘞来查乐多比来查一冒多吧哟。学家嘞左边比加多了不。凭你家嘞脑干那边上说来的对阿米有该比阿姨看样的路。你提不干没他来那不。学家嘞太保比连你了不。学用个那个咯这里刚的对。一看我空车来了，爸妈没撇多呗。学家来这个老家的伢子，个每个人教育呗，因个都吃的，比罗拉不？哎呀呢，学家一背要拉屋里耶，我背不过。学家一拿到这里来拉不？这里来了，就要拿拉要拉，我来到，伢家嘛。昨天那把的有多美路一件套皮了，哥哥，我那天嘛塞皮表没，今天要找没？屋里保镖啦，就那么二千米不屋里耶？大妹妹，屋里二千米贵，不说个不到家的，再修修呢，挨莫家有多累伊？姑婆用那蛮贵用路个，昨日打个哩。学用干那我俺家多了，这着呢点么啦得的对，学家呢对路，这苦苦骗你要的哪路，再不比，俺是啊特别瞄你家了宝贵，呼，不到家个，十来月帮表家里呀，吃素可等俺个里的，不到家表表的帮我，阿用素菜里，每个里超越哪趟你里伊。哎呀呢，这多个哩没瞧嘛，俺与太太的爱几个，没奈的奶奶太比，就用个哩点来了对呀了嘛，谁玩大多家，谁爱多家的不？比如嘛，你明你要别多家比，大个哩太来的不恐怖个，俺太太爱几个奶又来比如，俺与明来他六个哩耶，这多把个拉了。希望家了不？哎，你着就用个，今朝的眼睛我来拍了，这老娘娘家了呗。我来过来，今天把这两杯沙呀啊配他嘞，陪你家来配他嘞。我家一拉嘛说了，我配点路么拉呀啊，配啥呢的话嫁给娃了，配他给人了表表嘞。学家那个多给点的拉了，姑婆用个没了。学用个那个，别给嘞一张礼物表表呗。学家嘞，我陪陪嘞，
ထမင်းစားလာလိုက်မယ်ထင်တယ်လို့ပြောပြတော့ရွှေချားလာမယ်ဆိုရင်တော့ခက်တော့တာပဲလို့ကိုဘိုးယုံနဲ့မက်ငွေယုံတို့စိတ်ညစ်ပြီးမှိုင်းနေကြတာပေါ့တော်တော်ကလေးကြတော့ဖီနီတာဟာဖိုးစိန်ပေါင်းနဲ့ဘောင်းမီကြီးဝိပ်ပြီးရထည့်ရဖိတ်စာကလေးကိုင်းပြီးရောက်လာပါရောဖီနီတာဝင်လာတော့ကဒီညတော့ခမင်းတွေဘိုက်ကားအောင်ကြိတ်ရတော့မှာပဲလို့အောက်မေ့ပြီးတိတ်ဝဲတာလာတာပေါ့ကွယ်ဒါပေမဲ့အိမ်နဲ့ရောက်တော့ကိုဘိုးယုံတို့နေမယာမှိုင်းနေကြတာတွေ့ရတာနဲ့အလိုကိုဘိုးယုံကြည့်ရတာမျက်စိမျက်နှာတွေလဲတဲပြီးမကောင်းပါလားဘာဖြစ်လို့လဲမိတော့ကိုဘိုးယုံကဒီညရွှေချားလာမယ်ဆိုလို့စိတ်ညစ်နေတဲ့အကြောင်းပြောပြတော့ဖီနီတာကဒီအတွက်မပူနဲ့ကျွန်တော်တာဝန်ထားလိုက်ရွှေချားထွက်ပြေးရအောင်လုပ်မယ်ကျွန်တော်လမ်းချောင်းမှောက်ချတာကျွန်တော်မကြည့်ဘူးလို့ပြောပြတဲ့အတွေ့ကိုဘိုးယုံတို့လည်းအားတက်သွားပြီးဖီနီတာကိုတိတ်အားကိုးကြတာပေါ့အဲ့ဒါနဲ့သမင်းစပွဲပြည့်စင်ပြီးကြတော့ငလိပ်ရောက်မလာသေးလို့မစားကြရသေးပဲစောင့်နေကြရတာပေါ့ငလေးဆော့ဆော့ရောက်မလာတဲ့အတွက်ရွှေယုံကလေးကလည်းတိတ်စိတ်မကောင်းဘူးငလေးဆော့ဆော့ရောက်လာလို့ရှိရင်ရွှေကြားဖို့မချမ်းမင်းအကုန်စားပြစ်နိုင်ကြမှာပေါ့ဒါနဲ့စောင်းရင်းစောင်းရင်းနဲ့ခုနှစ်နာရီထိုးကနေတော့ချွေးရည်တန်တွေနဲ့ငလေးရောက်လာရောကွယ်ငလေးကအိမ်ထဲဝင်လာရင်အမလီမောလိုက်တာပို့ပြီးဖိနှံချတဲ့ပြီးတော့နဖူးကချွေးကိုလက်ကင်ပွားနဲ့တုပ်နေတဲ့အတွေ့ချွေယုံကလေးကတငယ်ချင်းကလည်းအရေးကြမှာတိတ်နောက်ကြတာပဲအဲ့လိုပြောလိုက်တာနဲ့ငလိပ်ကမင်းကလည်းလူမတွေ့ရသေးဘူးအပြစ်တင်လိုက်ချင်တာအရင်ပဲဒါစကားတွေတပိတ်မှောက်နေလို့အဝေးကြီးကောင်းချောင်းလျှောက်လာရတာဘလောက်ဖားတယ်မှတ်တယ်လေအရေးတဲ့လမ်းမှာချွေကြားနဲ့တွေ့နေလို့ရှောင်းပြီးလေးဘက်ထောက်ပြေးလာခဲ့ရတာဒူးတွေချောင်းပြီးပြေးလေမရောက်နိုင်လေပြေးလေမရောက်နိုင်နဲ့အတော့ကိုအားခဲလာခဲ့ရတာအမလီမောလိုက်တာရေတစ်ခွက်လောက်ပေးစမ်းမှာဆိုပြီးရေတောက်တောက်လိုက်ရသေးတယ်ပြီးတော့မှသမင်းစမလို့ထိုင်ကြတော့ငလိပ်ကအရက်ပုတ်နေလို့ကလက်ထိုင်ပေါ်မတက်နိုင်တဲ့အတွေ့ဖီနီတာနဲ့ရွှေယုံကကလက်ထိုင်ပေါ်ဆွဲပြီးတင်ပေးရတယ်အဲ့ဒါနဲ့သမင်းစားမယ်လို့မှမပြန်ရသေးဘူးရွှေချားရောက်လာပါရောရွှေချားကိုမြင်ရတဲ့ဆိုရင်ပဲအကုန်လုံးမျက်လုံးပြွသွားကြတာပဲရွှေချားကဗစက်ကြီးဖျက်တက်ပြီးဟဲ့ဟဲ့ငကြောနဲ့ကလေးကတဲပြီးမှွေးပါကလားမနေ့ညဝမ်းနောက်စီစားထားတာနဲ့အစင်သိမ့်မယ်ဒိုက်ထင်းမှာအစာမရှိတာနဲ့တော့ဘဝကြီးစားလိုက်ရအောင်မယ်ဆိုပြီးသူ့ရှာကြီးကိုဗလက်ဗလက်နဲ့နှက်ခဲတုပ်ပြီးဝင်လာပါရောဒီတစ်ခါမှဖီနီတာကရုတ်တရက်အကြံရပြီးချွေးချအနာတွားပြီးတော့ဟယ်လိုအော်နာရီဘီဥရှိချာကြွပါကြွပါလို့နှုတ်ဆက်ပြီးတော့ခမင်းစပွဲစီကိုခေါ်လာပြီးထိုင်မှထိုင်မှဟောဒီကလက်ထိုင်မှထိုင်မှဆိုပြီးကလက်ထိုင်မှရွှေချားထိုင်လိုက်တာနဲ့တပြိုင်နက်ကလဲထိုင်ကိုနောက်ဆွဲထားလိုက်တဲ့အတွက်ကလဲထိုင်ပေါ်မထိုင်မိပဲရွှေချားဖင်ထောင်ကျသွားတာပေါ့ရွှေချားတော့ဖင်ညာရိုးကျိုးပြီးသတော်သွားမှာပေါ့ဟုတ်ချက်စုကဝင်း၍ပြောလေ၏သတော်သွားရင်ဘယ်ကမလဲအောင့်ပြီးတော်တော်နဲ့မထနိုင်မင်းရဲ့ရည်တွေတောင်လဲလာတာပေါ့နောက်ပြီးဒင်နာပါတီပွဲကိုစတိုင်နဲ့ဝစ်စင်လာတဲ့လူတယောက်ကိုလူအများရှိမှဒီလိုအရှက်ကွဲအောင်အလုတ်ခံရတယ်ဆိုတော့ရှက်လဲရှက်ဒေါသလည်းဖြစ်ပြီးညောင်မာတာဖီနီတာနင်းတော့သေးရအောင်ပြင်တော့ဆိုပြီးဖီနီတာကိုကြိုက်တဲ့ရအောင်အတင်းလိုက်တဲ့အတွေ့ဖီနီတာလည်းဖနှောင့်နဲ့အမီးတသားတည်းကြအောင်ထွက်ပြေးရတာပေါ့သူ့ခမရပြင်းရင်လွှမ်းရင်ဖိုးစိန်ကောင်းပေါင်းကြီးကျွတ်ကြကြံရင်ခင်ပြီးဘောင်းမီနဲ့ကျွတ်နေတဲ့အတွက်ဘောင်းမီစားကိုလက်တစ်ဖက်ကဆွဲပြီး
ช่วยเจ้าพิสกัลเล่าเยี่ยยาโรราปช่วยเจ้าเนี่ยพินิดาประตูว่าเยี่ยกามเลยอุลีพินิดาก็ตัวตัวก็เลยด่าอันเนี่ยเยี่ยไหนนะเอาไว้ที่เจ้าช่วยเจ้าเยี่ยกามนะปอถ้าที่จะนอนรู้จังก็สบมาพินิดาเว้นพี่เยี่ยตู้ 20 440มาตู้ที่โพสเวนี่มาเว้ยได้เบกามเลยพี่นี่เด็กอ่ะให้เจ้าเลี้ยงก้าวหน้าไปทีนี้ส่วนยังเช่นที่เจ้าจะเลี้ยงข้าจ้าร้อพี่นี่เด็กอ่ะช่วยเจ้าไม่ตัวอยู่ละมันมีบุกเว้ยช่วยเจ้าไล่ลูกไม่รู้ไม่กินเลี้ยงที่อยู่ให้เจ้าก้าวหน้าลูกสาวแต่เป็นหมอคงเจ้าไล่ดูช่วยเจ้าไม่ไล่ไหนหนูปอช่วยเจ้าเลยแต่เป็นแต่ไหนเนี่ยมาเอาละแต่ไม่ไล่ฟูละเอ๊ช่วยเจ้าเลยเต็มหมดเต็มตัวเต็มท่าไปตัวเลยเต็มไหล่ดาบถ้าไม่แม่พินิดาก็มาละกาไปหมดเต็มไปมาละกาดีโคสานิจามูเต็มเป็นเต็มแต่ปีเสียเลยนี่เรื่องลุงมูเต็มเป็นอาการยาอาทิตย์เต็มท่าบ่ช่วยเจ้าเลยรอดาทวันนี่ดอกบ้ามาไม่เสียเราไม่มีมีเอาเต็มเมสโซปีดอกอาการยายาเอาไล่ปีเต็มดอกตุกโกจิอาเต้ปีเล่นี่เด็ดด้วยสิการจูบีเอาเลยเจ้าโย่ช่วยจ้าเลยแซ่หนีไปโย่เต้ตัวโย่ล่ะไม่เต้ดีบุไม่หนีได้ปะแล้วตัวบาดเจ็บเลยแล้วตัวมันได้เทียนมาสักจ้าบาสุกเว่ยผู้สู้กันพูดเต้าจ้าเลยปองเบียวยังไอเบียวตัวเลยอีสิบปีโมกันช่วยจ้าเล่จ้าโลมาท่านายเมื่อที่นี่ดาวช่วยยองเน่งเล่ตัวรอมาตีจ้าวปอกเว่ยตัวใส่เทมารอพี่นี่ดาก็เลี้ยวช่วยจ้ามิโลเท้าขายาวปาบีโลใส่ปูนี่จ้าลาปอฮู้พ่อเต้าจ้ากันสั่นเลยปองเบียวยังสก้าสาไลตีด้วยเชิดสุดีตะขอขอเน่ไอหม้อจ้าเน่ดีกูด้วยยาตัวจ้าอาจารย์เล่าอยู่หนูกันเฮ้ยงาปองเบียวแม่ลูมามาใส่ยาเดียวไม่ไอ้หนีดีล่ะฮู้ไม่ไล่เลยอีเชื่อสุดียศศีนเพื่อโกปวดแต่กันว่ากันเองแต่ไว้ไล่ปีน่ะอุลี่อาปองเบียวบีจะน้องมามาตีเพย์อุลี่จีไอ้ตัวลูทีเดียวข้ารอจะน้องอายุอู่อ่ะปองมาเบียวเก๋ไอ้หนีไล่ถ้าป้ออุลี่เอ้ฮู้เบียวบีเลยอีท่าที่งามเบียวเราไอ้จ๊อเบียวบ่าวลีเป็นน้องโนลาบาร์บีก้าวก้าวหน้าทางมาไหมเอร่าเน่งาเล่เน่ช่วยยองโนฮะดูมีอาดิลูนิลูเราไม่เพียบผู้พี่นี่ดาวก็ไล่ไปจี้จ่าออกมาเบลุสุบีขึ้นลาจาราบอกกูกูบอกยองเน่แม่งวิยองโนกาเฮ้ยนี่โนมาตัวจานเน่โม่ชอบนี่บีไปสเก็ตไล่เน่ไปลูมาเต็งกาบูสูบีแพ้ทายอาชาวเตะแค่เทมาเตียไอเนียเอาไหมลูกย่อไปเมลีเนียบูมองจีเอมาตัวเนียเทมจะพูดละอุลีเอไอเนียมาลากเลียตาเนียเทงลีเนียบาเจ้าเสียสิเลกวยตะเชนเอาสูบีลาจ้าตีเลยบาตะเชนสุดเลยอุลีมาอปอเวโบเกมาปาลูลาตัวละล่ะถ้ามาหาผู้ก่วยตัวยาเล็กทีก็อดอกลีวิลูเองก็เลยจะเชื่อสุลาจาราบอกว่า This long long way to the bloody This long long up ไปลูช่วยยงลีก็สู้งั้นเลยก็ชาลเป็นเลนี่เอาก้าไปลาจาราบอเอริลูเน่ลาเกจาราบอเอริลูเน่ลาเกจาราช่วยจ้าเต็มเมื่อวานเลยจ้าพี่ตรีมียาเบ้ไม่ได้เอาด้วยจ้ารองั้นเลยก็เฮ้ยช่วยยองดูยังดูช่วยจ้ารอมาละก็เส้นจ้าเนบิทินเน่พี่นี่เดาบลูมีอะไรแต่ไรแต่เลยไม่ตีบุไอ้ลูกเจ้าไรเด็ดด้วยช่วยยองก็ช่วยจ้าจะเก็บไปตีกันละไม่ตีบุล่ะสุดาตีอ่ะอันนี้อยู่สวยจีไรไหมช่วยจ้าเลยเที่ยงกันเน่ตรียาลาบายกเว่ช่วยจ้าตรียาลาปีท่าไทยนาตุยาลาเน่ตรียายเน่เฮ
ဟဲ့မဖြစ်ဘူးဟဲ့ပြေးနိုင်မှလွတ်လိုက်မယ်ဆိုပြီးရွှေရုံကအရင်အိုးဆုံးကဆုံချပြီးပြေးတော့တာပါပဲငလိမ့်လဲကြောက်အားလန့်အားနဲ့ပြေးတော့ပြေးပါရဲ့ဒါပေမဲ့ရက်ကန်ရက်ကန်နဲ့ဟာချော်လို့သာလဲပြီးနေရာကပဲရွှေတယ်မရှိတဲ့အတွက်ရွှေကြားလက်ထဲမိနေတော့တာပေါ့ဒါနဲ့ကျွန်တော်တို့အကြောင်းမှာဆရာကပြောတော့ရွှေရုံနဲ့ငလိပ်တို့အပြေးပြိုင်တာငလိပ်ကြီးနိုင်တာပဲဆိုအခုတော့ရွှေရုံတော့လွတ်ပြီးငလိပ်ကိုမိနေပါလားငလိပ်ကရွှေရုံနိုင်နေဆိုပြီးငလိပ်ကတားပြီးလွတ်အောင်မမဟုတ်လားအလေကမင်းတို့ဆရာကြီးလိန်ပြောတာရွှေရုံကိုငလိပ်တသဲလို့အပြေးမှမနိုင်ဘူးမှတ်တာမင်းတို့ဆရာကြီးခလေးတွေကိုမဟုတ်ကဟုတ်ကပဲပင်နေတာအဲ့ဒါနဲ့နားထောင်စမ်းပါဦးငါပြောတဲ့စကားကဘယ်ရောက်သွားတယ်လဲမသိဘူးဩငလိပ်ကိုရွှေကြားပြီးတော့ငလိပ်ကရုတ်တရက်အကြံရပြီးသူ့ဝစ်ထားတဲ့လက်ခွန်အင်ကြီးတွေခေါင်းရောခြေလက်ရောသွေးပြီးဝက်ထားလိုက်တော့ကုန်လို့မရစိုက်လို့မရနဲ့ရွှေကြားကွာကြနေတာပေါ့နောက်တော့မှရွှေကြားကအောင်မမင်းကမင်းကိုမင်းပါလာပြီးအောင်မိတ်နေသလားဘာရမလဲကွာမင်းတော့ဒီကနေ့အသေးတက်မယ်မင်းကိုဖိုကနောက်တောင်းလုံးပေါ်တက်လက်ကလေးတင်ပြီးအရှင်လက်လက်အောက်ကနေပြီးမီးရှို့မယ်လို့စိတ်မောင်းပါရောကွာဒီလိုဆိုလိုက်တဲ့အခါငလိပ်ကအကြံရပြီးလက်ခုံနဲ့ကနေပြီးတဟာဟာနဲ့အတန်ထွက်အောင်ရည်လိုက်တာပေါ့ငလိပ်ရည်တာကိုကြားရတော့ရွှေကြားကဟဲ့ကမင်းယူနေသလားမင်းကိုတက်မယ်ပြောတာမင်းကဘာရည်နေပြန်တာလဲဆိုတော့ငလိပ်ကဒီလိုမေးတင်ရှို့လို့သာသေရမယ်ဆိုရင်ဗျာတခါမကောက်သေကတော့အသက်ခံရသေးတယ်အစင်သေးပဲဗျာကျောက်အောက်ကမိရှို့ပေးမယ်ဆိုရင်စောင်းတွင်ကြီးခက်ချက်ချက်နဲ့တော့တဲပြီးမိလုံလို့ကောင်းမှာပဲ very very thank you ပေါ့ဗျာလောက်ရင်လည်းမြင်မြင်လှမ်းဆမ်းမလို့ပြောလိုက်တာနဲ့ရွှေကြားစိတ်ထဲမှာတကယ်ထင်သွားတာပေါ့အေးဒီကောင်ပြောတာဟုတ်ချင်ဟုတ်မယ်သူ့အင်ကြီးကြီးကလည်းအင်မတန်ထူတာတန်ယုံတန်ယုံမိလောက်တော့အချဲပြေမိလုံတော့လောက်ပဲရှိမယ်ဒီကောင်မီးကိုမကြောက်ရင်ရေကိုတော့ကြောက်ပါပဲရေရင်းပြတဲ့ပြစ်ချမှာအေးမှာပဲလို့အောက်မေးပြီးတော့ကဲဒီလိုဆိုရင်မင်းကိုရေရင်းနဲ့ပြစ်ချပြီးတက်ရမှာပဲဆိုလိုက်တာနဲ့တပြိုင်နက်ကိုရွှေလေးကအမလီကဲနိုင်ကဲကြပါစေစားတဘို့လို့ဟိဟိငိုတက်ပြီးဒါတခုတော့ဖြင့်ချမ်းသာပေးပါကိုကြီးကြရဲ့ရေမကူးတတ်တာနဲ့သေးရတော့မှာပဲနှုတ်ပြီးကြောင်းကနေပြေးသွားရင်လည်းအေးမကြည့်ဘူးမသေးခင်ရေထဲမှာချက်ချက်စီစီစောင်းတွင်ကြီးမို့မချီမဆက်ခံရတော့မှာပဲဗျာလို့အတနာခံပြီးတော့ရွေးလိုက်ရင်ဗျာမေးခိုက်ခိုက်တုံးစီယာကြုံလာတဲ့အေးဟာကြောင့်အမလီချမ်းသာပေးပါကိုရွှေကြရဲ့နည်းနည်းကလေးများတနာပါအောင်မေးခိုက်ခိုက်တောင်းစီယာကြုံလာတဲ့လို့ဆိုဆိုပြီးဟိုချင်းချနေလေတော့ရွှေကြားကဟာဒီအကျံနေရာကျတာပဲလို့အောက်မိတယ်ပြီးတော်တန်တိတ်မင်းလိုအကောင်မျိုးငါမတလားနိုင်ဘူးဆိုပြီးတော့ငလိပ်တတဝါအဘိဇာကိုတစိတ်စာမချစ်ပွေခင်းမတမာပေမင်းစာကိုရေတွင်းမှာပစ်လိုက်မယ်တိုင်းချစ်သည့်စိန်ပေတာကตาရစွာဘုံစီပြီးကစားသလိုပလုံစီတန်ကြားရလဟဲလို့ဆိုပြီးရွှေကြားငလိပ်ကိုရေတွင်နဲ့ပြစ်ချလိုက်တာပေါ့ငလိပ်တော့ဖြင့်တခါတည်းပေရောလာဦးလျက်ဘယ်ပေမလဲကွမိရှုမယ်ဆိုတော့ရည်ပြီးရေထဲချမယ်ဆိုတော့ငိုရာဟာရွှေကြားကိုတမင်ပတ်တီးရိုက်တာရွှေကြားကအဟုတ်မှတ်ပြီးရေးထဲချလိုက်တော့
ကလေးနှစ်ဖက်ရှေ့ကိုစန့်တယ်ပြီးတခါတည်းဒိုင်မင်းထိုးပြီးဆင်းသွားတာပေါ့ကွယ်ဒီလိုရေးရေးပြစ်ချပြီးတော့ရွှေကြလဲဝဲတာအာရနဲ့ထွက်လာခဲ့ပြီးတော့တကောင်တော့ဖြင့်ကိစ္စချောပြီးရွှေရုံကိုငါဘလို့လောက်ရပါမလဲလို့အကျန်ထောက်တာပေါ့လေဒါနဲ့မိုးလီတော့အကျန်ရပြီးငါရွှေရုံကိုမိတ်ဖွဲ့ပြီးတော့ချော့ခေါ်လာပြီး တက်ပြင်းမဲလို့မကောင်းတဲ့အကျန်နဲ့ရွှေရုံအိမ်သာသွားပြီးတော့စောင့်နေပါရောကွယ်ရွှေရုံကလေးလဲမနဲ့မိုးလေးတော့သူ့အမေကခိုင်းလိုက်တဲ့အတွက်လက်ဖက်ရည်ဝယ်ရအောင်ဂျန်ကလေးဆွဲပြီးထွက်လာရွှေကြားနဲ့ပပေးမှာတွေ့နေပါပေါ့ဒီလိုတွေ့တဲ့ဆိုရင်လဲရွှေရုံလဲမပြေးတာမရှိတာပဲဒူးရီတုံနေပြီးတော့ကျွန်တော်ဘာမှမလုပ်ပါနဲ့ ကျန်တာပေးပါကိုကြီးကြားရင်အရင်လက်ဖက်ရည်ဝယ်ခိုင်းလိုက်တဲ့ကစ္စံတပည့်ယူပါခမညာလို့ပြောတော့ရွှေကြားဟဲ့ဟဲ့ပပယ်ရေးပြီးမကြောက်ပါနဲ့မိတ်ဆွေငါအရင်လုံးစိတ်တဘောမထားတော့ပါဘူးတယောက်ကိုတရားရံညှိုးထားတယ်ဆိုတာမကောင်းဘူးကွယ်ငါအရင်နှောင်းကဖြစ်တာတွေမေ့ပြစ်လိုက်ပါပြီကွယ်မိတ်ဆွေလိုပဲသဘောထားပါတယ်ဆိုပြီးတော့ ကဲမော်ရှိတ်ကင်းဆိုပြီးရွှေရုံကလေးကိုလက်ဆွဲနှုတ်ဆက်လိုက်တော့မှရွှေရုံကလေးလည်းကြောက်စိတ်ကြောက်သွားပြီးဒီလိုသဘောထားတာတိတ်ဝဲတာတာပဲလို့ပြောတော့ရွှေကြားကအေးကွယ်မင်းလက်ဖက်ရွယ်ပြီးပြန်ပို့ပြီးတာနဲ့တရားနဲ့စိတ်တွေကလေးထွက်လာခဲ့မင်းနဲ့ငါနဲ့တောလေသွားရအောင်တောထဲမှာပြောပွဲစားကြမယ်မင်းတို့အိမ်ကိုမပြောခဲနဲ့နော် အဲ့ဒီလိုလိမ့်ပြီးခေါ်ပါရောတဲ့ရွှေရုံကတော့တကယ်မဲ့လို့ယုံသွားတာပေါ့အဲ့ဒါနဲ့ရွှေရုံကလေးလည်းလက်ဖက်ရွယ်ပို့ပြီးတော့တိတ်တိတ်ကလေးပြန်ထွက်လာခဲ့တာပေါ့ပြီးတော့ရွှေကြားကရွှေရုံကလေးကိုလဲပင်ဖက်ရှောက်လာခဲ့ပြီးအခုလိုချစ်ချစ်ခင်ခင်နေတာစိတ်ချမ်းချမ်းသာသာကြိုစရာမကောင်းဘူးလားကွာငါအရင်နှောင်းကရံညှိုးထားတာ မကောင်းဘူးဆိုတာနန္ဒာရပြီကွာတကယ်ဆိုတော့ငါဖင်နီတကိုတော့မုန်းတာမင်းတို့ကငါချစ်ပါတယ်မင်းမျက်နှာလေးကွာချစ်စရာကောင်းတယ်လို့ပြောတော့ရွှေရုံကသူ့ကိုမြှောက်ပြောတာရှင်နဲ့သွားပြီမင်းဟန်လုတ်ပြီတန်မာဖိုးစောရခမကြီးကကျွန်တော်မြှောက်ပင်ပြီးပြောနေတာပါလို့ဆိုလိုက်တယ်တဲ့အဲ့ဒီတော့ရွှေကြားကအဟုတ်ပါကွာမင်းတို့အားလုံးက တိတ်ပြီးချောတယ်လှတယ်ပြောနေကြတာငါကြားရတယ်မင်းမျက်နှာကိုမင်းပြန်ကြည့်ပါလားလို့ပြောတဲ့အတွင်ရွှေရုံကဘလို့လောက်ပြီးကြည့်လို့ရမှာလဲကျွန်တော်တို့အိမ်မှာမှန်လဲမရှိဘူးလို့ပြောတော့အမေခက်ခက်နုနုကွာရေထဲငုတ်ကြည့်မင်းရိတ်ကိုမင်းမြင်ရမှာပေါ့ကွာလာဟောဟိုရေရွေးနှခမ်းပဲကြီးမှာတွားကြည့်ရအောင်ဆိုပြီး ခေါ်သွားရောကွယ်ရေရွေးနှခမ်းပဲကြီးရောက်တော့ရွှေရုံကလေးလည်းရေထဲမှာသူ့အရိပ်သူကြည့်ပြီးအစ်စ်ပင်ငါတဲပြီးချောတဲ့လှတဲ့အကောင်မင်းလို့အောက်မေ့နေတော့ရွှေကြားကခြေထောက်နှချမ်းကိုကိုင်းပြီးရေရွေးနဲ့ထိုးချလိုက်တာနှစ်ပတ်သုံးပတ်ကြောပြစ်ပြီးကြာသွားတာပေါ့ကွာရွှေကြားလည်းရုံတက်မှုဖြစ်မှာဆိုတာနဲ့ တခါတယ်လစ်ပြေတော့တာပဲအဲ့ဒါနဲ့ပုံပြေတော့လားဦးလေးရဲ့ဘာပြုလို့ပြရမှာလဲရွှေရုံကလေးတည်ပြီးမဟုတ်လားတည်ပြီးတော့ပေါ့အဲ့ဒီရေတွေထဲမှာစောစောကငလိပ်ကဆဲထားပြီးရွှေရုံကိုသူ့ကြောကုန်းပေါ်မှာတင်းပြီးထားရတာပေါ့သူတို့ဘယ်နဲ့လို့အပေါ်တက်မလဲငလိပ်ကရွှေရုံကိုကြောကုန်းပေါ်တင်းပြီးရေကူးချီနေရင် လက်ပန်းကြပြီနှစ်ယောက်စလုံးရင်းနှစ်မတွားဘူးလားနားထောင်ပါအောင်ကွယ်ဘယ်နှစ်ပါမလဲဇက်လိုက်ဆိုတာမသိဘူးကွယ်ဒါဖြင့်ရွှေရုံကလေးရဲ့အရင်ဘွားကအဖေဖြစ်ခဲ့တဲ့နတ်ဆုပ်ချုံကလာပြီးကယ်ရောလားရုပ်ရှင်ထဲမှာနတ်ကကယ်တာကွယ်ဒီမှာဒီလိုကယ်လို့မရဘူးဒါဖြင့်ရံကုန်မီးတက်စကသွားပြီးကယ်ရောပေါ့မဟုတ်သေးပါဘူးကွယ်ငါပြောမယ်ရွှေရုံကလေးရဲ့အမေနဲ့အဖေက
刚刚嘞，库里面你来吧嘞，非要多把来没来，苏比来下家了不？好下地下呢，那说，因为呢嘛，我来个结果了，就用个阿婆阿太尼亚对了嘛。阿妹，早些下了，因为呢伸手尼亚啦，这可阿婆家嘛对了没了，姑婆用个说来着，就用个呀，没得奈么便宜。做你的嘛好铺，就拿路先练你路。苏罗嘛，这样嘛也听你家的啵。跟阿小子，第一天嘛，听你的小来了呢。姑婆用啊，嘿莫尼，给王贵多少片，不见得着无苏罗呢。听你的个，咱的路的各个人长路苏罗，比利山比利山呢，来苏家罗那边，但呢。爹的妈不得嘞，爹的老弟得嘞呢呗。最用个嘞个，阿妹嘞，没对路对没奶爸么啦，坐这边。都阿妹一屁股拍我呗，阿舅阿舅叫别咯。都阿妹一屁股，阿拉明姐姐的弟他，现在个白罗马，没水干买杯么帮呢，坐边咯。阿个靠大边，嘿，车叔，阿边哪个？车叔的个。这可可呢？好月你里的伊，这里的偏里大个里哈，马拉加贝这边莫得比，这青个里的悄悄呢，真是你的嘞鬼！不，不到家个，就用你暑假讲过，再来月表表扬，七叔个里的，你再说哪趟月你里伊？哎，你罗真是你的，这边阿个。苏年苏年的阿丹家路，我就来得阿卡。学用个里呢，我来读。阿爷阿公，这个阿娘的家大哥，对呀子的。苏罗尼亚，把这个阿娘的来苏罗。学用个嘞，我来得阿爹讲呢。我来个嘞，学用老多阿表伯路，你看你家大伯哩。苏罗的瑞，你看你的这个家呀罗，听你这个。这边某个新来宾，我来个，嘿，没个啦，就用我阿表包罗表啦，哈哈，这边阿呀把呀谁来的？我这边没你喽，就用那个来着，陪你打个，明天那边吃了吗？谁也来了嘞？大佬陪你打个，以前那什么表对呗？不是阿天在那骗你比着，你就啊。跟你帮帮没？我一我拉老丁，发财嘞！我来叫你帮，我来啰嗦来着呢，我来没看见不？给你，这对钱阿爹变没嘞？就用了阿刚有个，我想也没说，家中人家有没？其他那边，这灯笼刚没破呗，你来没挂？哎，路表来点追，刚没。你那里啊，阿爹变完老病没？就用个不他妈的变你的阿感冒，现在个宝贝太阳来没？我来个了，都阿看见呢，都奶奶被打冒，该宝贝太保不了不？这宝都也拉了没了？你要是弄这宝都冷没出来家了了不？我家给没？就用那个来，阿爹变没出来的厉害。这条路上路难走嘞，对，谁对哟？我对哟，这美女哟，天天干啥要去里里干干呗？开着家的玻璃，这车啊嘞，我来哈，大多嘛使用我们那边没，但是家的阿毛看那面对，毛钱那样没，这车啊嘞，我来哈，开么太阳边没，都来看见了，宝贝奶奶的边。阿威嘛，阿咩家也多你的对，但你奶妈们奶奶不，虽然我呗，再吃了吃，我也把他老没了，开多家了不？这出来了，我来哈，阿他那边没，也没点地的，再来嘛，再吃三阿贵，三阿呢，慢慢别的，阿威是都说了，立体学来人。没你那么说，东里阿老偏比南阿没。这句话嘞，八位表表，
ွေယုံဟာဟိုတနေ့ကလေကသေးနဲ့မှပြေးတာအထွက်ရောအဝင်ရောအင်မတန်ကောင်းတယ်ဒါတော့လက်ထဲမှာကန်ရသရှိသေးတာလို့အမျိုးမျိုးကြက်ရကြက်ရပြောကြတာပေါ့ဟိုဘေးရဒီဘက်ရွာတွေမှာလဲအလောင်းအစာတိတိပုံလက်ခံနေအတွေ့အဖဲခံရတာတွေနဲ့အများကြီးပဲငင်းတအုပ်တွေဆိုတာလဲအမျိုးမျိုးပဲရှုံးပါစေငင်းတတို့ရှူဝါကြောင့်ငင်းတဖို့ဆိုတဲ့စားအုပ်တွေလဲစိတ်ပြီးရောင်းကောင်းတာပေါ့ကွယ်အဲ့ဒါနဲ့အပြေးပြန်ရမယ်နေ့ကြတော့တာဘက်ကွင်းမှာပရိသတ်တွေပြည့်နေတာပဲဒစ္စကိုဂစ္စကိုနဲ့ပြိုင်ပွဲကိုခေါ်နေတဲ့ဘတ်စကားတွေလဲပြည့်လို့ပေါ့ပြန်ကနီးပြီဆိုတော့ရွှေရုံနဲ့ငလိပ်တို့ကွေးနဲ့ဆင်ပြီးပရိသတ်ရှိမှလှည့်ပြကြရသေးတာပေါ့ငလိပ်ကပဲနီလေးတာအကွက်အင်ဂျီလေးဝေးလို့ရွှေရုံကတော့အဖြူပန်းရံစလွေအမီးဖြူဝတ်လို့ကြွကြရွရွခက်လာကြတာပေါ့ကွေဒါနဲ့ရွှေရုံနဲ့ငလိပ်တို့ဒိတ်ဝီတယ်ဆိုရင်ပဲနောက်ဆုံးပိတ်ကက်ပြီးလက်မှတ်တွေဆုပ်လိုက်ကြတာဖေးဗရိတ်ဖြစ်တဲ့ရွှေရုံကိုပဲဆုပ်ကြတာပေါ့ဒါငကနေဂိတ်လွတ်လိုက်တာနဲ့တပြိုင်နက်ရွှေရုံကရှေ့ရနေပြီးပြေးချလာတာပဲငလိပ်ကတော့ဂိတ်မှာလှဲ့နေရတာနဲ့ပြန်နေရစ်ခဲ့ပြီးရွှေရုံအတော်ကလေးရောက်ခါမှလေးဘက်တွားပြီးကာယကာယနဲ့ပြေးချလာတာပေါ့လေရွှေရုံကိုထိုးထားတဲ့တလိပ်ဆန်တွေကတော့ဒါမှရွှေရုံကရွှေရုံနဲ့တကွေးလုံးလိုပဲသူငဲနေတာပဲငလိပ်ကိုအကော်ထိုးထားတဲ့တလိပ်ဆန်တွေကတော့တွားပါပြီကွာအစကလေးကထင်သားပဲဒီလိုဂိတ်ကြံတတ်တာသိရတဲ့နဲ့ငါကောမိုက်ပြီးထိုးမိတာညကလည်းအိမ်မက်အမက်သားဒါနဲ့တော့ရွှေရုံကိုမထိုးမိဘူးအနည်းဆုံးတစ်ချက်ကိုတမှုပဲရောအောင်တော့သေးကြပေါက်ရတဲ့ပစံနဲ့ငါမှားတာပဲလို့ငီးကြတာပေါ့ရွှေရုံကလည်းပြေးချလာလိုက်တာပြေးလေအပြက်အသက်ဖြစ်လေဖြစ်လာတော့ဟဲ့ဟဲ့ဒီအကောင်လောက်တော့ချောင်းချောင်းကလေးနဲ့ငါနိုင်မှာပဲတရေတမောအိတ်နေနိုင်သေးတယ်အခုနေငါတောက်လျှောက်ပြေးချလိုက်ရင်နောက်ပြန်ကြရင်ဟင်ဒီကက်တိတ်တက်သွားမယ်ဒီတော့အသားဆွဲထားလိုက်ပြီးဟင်ဒီကက်စီးစီးမှနောက်တစ်ပွဲလဲစားရအောင်မယ်ဆိုပြီးနှစ်ချက်တန်တန်အကွေ့ကြတော့လှဲကြည့်လိုက်တဲ့အခါငလိပ်ဟာပထမတန်းရှိမှရက်ကန်ရက်ကန်နဲ့ရှိနေသေးတာကိုတွေ့ရတဲ့အတွေ့အဲ့နေလိုက်ပါရောကွယ်ရွှေရုံအဲ့နေလိုက်တာတွေ့ရတော့ရွှေရုံကိုထိုးထားတဲ့ငနေတွေကတခါတည်းသိချတာမဟုတ်ဘူးဘာဖြစ်လို့ပြန်ပြီးကင်လိုက်တယ်လဲမသိဘူးဘာပဲဖြစ်ဖြစ်နိုင်ရင်ပြီးတာပဲစီးချလိုက်ပါတော့လားလို့မကြင်မနဲ့ဖြစ်နေကြတာပေါ့တချို့ကလည်းရွှေရုံတက်တက်နဲ့ဆွဲထားတာပါဒီလိုဆွဲလိုက်မယ်ဆိုတာအထင်သားပဲအဲ့ဒါဘုကီတန်နဲ့ပင်းပြီးပရိသတ်ကိုတတ်တာပဲကွသူတို့လှဲ့ပေါက်တွေအစကတည်းကမြင်နေနဲ့ပွားစီပွားစီနဲ့ပြောကုန်ကြတာပေါ့အဲ့ဒီလိုပြောနေကြတော့မှပဲငလိပ်ဟာကျွေယုံကိုမိလာတော့တာပဲကျွေယုံကတော့အိမ်မောကြနေတဲ့အတွေ့မိလာတာကိုတော့မသိလိုက်ဘူးငလိမ့်လေကျွေယုံအနားမှာခြေတယ်မကြားရအောင်ဖြည်းဖြည်းလာပြီးကျွေယုံကိုလွန်ပြီးတော့အပြန့်ကိုရောက်ထားတဲ့တပြိုင်နက်ခြေကုံတုတ်တော့တာပဲငလိမ့်ကိုထိုးထားတဲ့တလိပ်ဆန်တွေကတော့ခုံကြပေါက်ကြဂျုံးပြစ်ပြန်နေအော်လိုက်ဟစ်လိုက်ကြတာတကွေးလုံးကိုစိုးပွက်သွားတာပဲအဲဒီလိုအော်တဲ့ဟစ်တန်ကြားရတော့မှရွှေရုံရုတ်တရက်လန့်လို့ပြီးကြိလိုက်တဲ့အခါလက်ဟာငါးချက်တန်းရှိကိုရောက်နေတာတွေ့တော့မှတခါလဲရက်ကိုဖြောင့်တဲပြီးတင့်တင့်တော့တာပဲဒါပေမဲ့ငလိပ်ကအတော့ကိုတာနေတဲ့အတွက်မိအောင်ကိုပဲမနှဲလိုက်ရတော့တာပဲငါးချက်တန်းလဲလုံးရောငလိပ်ကိုရွှေရုံမှီတာပဲဒီတော့မှအကျိတ်အနေတင်လိုက်ကြတာငလိပ်ကရွှေရုံကနဲ့စူညံနေတာပဲနှစ်ကောင်စလုံးဟာလေတကောင်နဲ့တကောင်ဘသူမှမတာပဲဓာတ်ထိရှင်ပြီးပြေးနေကြတာပဲ
ถ้าพี่แม่งั้นเลยก็เส้นเนี่ยปลาได้กางกว่าแต่ในเรื่องวิญญาณตู้เลยเป็นก็เส้นเท่าไรไปอ๋อเอ้าเนี่ยงั้นเลยก็ช่วยยังกูกางตัวลงเลยได้ไงเนี่ยอันไหนยากกว่าเราปอหูเบี้ยวสูนี่ยังก็โบต้าใจอีเต็งเจ้าอยู่ตัวตัดทิ้งแค่สุดที่โบต้าจะอาจีเลยยังไอเจ้าอยู่ตัวตีกู ด้วยยาลีโรตีทีนี้มาแล้วเสียสวนาอีตาทายสวนาปมีสาวเทมาช่วยเราเนี่ยช่วยจ้าสุดเลยปมีฮะปีสองตัวบีเบผิดไปเลยสินาเซนตูซาเปชิตุมยาอาลองใส่แขนตากูเจมาบีโนยาเซนารีกี่ว่าจะว่าสิสิน